မြန်မာအစိုးရတပ်များနဲ့ KIO ကြားဖြစ်ပွားတဲ့ပြည်ပခတ်ဟာနှစ်နှစ်ကျော်ကြာမြင့်ခဲ့ပြီးတဲ့အချိန်မှာအပြစ်အခက်ရက်စဲရေးနဲ့ငြိမ်းချမ်းရေးတည်ဆောက်နိုင်မှုကိုတွေးဆဆင်းရဲတာတွေကိုဆောင်ရွက်နေပါတယ်။ဒီလိုအနေအထားတွေကြောင့်စစ်ပေးရှောင်ဒုက္ခတွေတွေနေရက်ကိုပြန်နိုင်ဖို့အခြေအနေကောင်းတွေရှိလာပြီလို့အားလုံးကသုံးသပ်နေကြတဲ့အချိန်လေးဖြစ်ပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကဒေသခံအများအပြားဟာတိုက်ပွဲတွေနဲ့ကင်းလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရမှာကောက်ခံနိုင်သလောက်စည်ရင်းစရာတွေအရသတိကြော်ထီရှိခဲ့ပါတယ်။စည်ရင်းနဲ့မပါဝင်နိုင်တဲ့ဒုက္ခတွေဥယေကတော့9000ခန့်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။စစ်ရှောင်ဒေသခံတွေအတွက်တိုက်ပွဲနဲ့ကင်းလွတ်ရာနေရာတွေမှာစကန်းတွေတည်ထောင်ပြီးယာယီနေထိုင်နိုင်မှုအဆောက်အဦတွေကိုပြည်ရင်းပြည်ပအလှူရှင်တွေရဲ့အကူအညီနဲ့စောင့်လုပ်ပေးခဲ့ပါတယ်။ဒါပေမဲ့အားလုံးအတွက်တော့လုံလောက်မှုမရှိနိုင်ခဲ့ပါဘူး။ဒါကဒီသားစုတစုပေါ့နော်လူကြီးက6ယောက်ရှိတယ်6ယောက်နေတဲ့အခါညကျရင်ဒီမှာအိတ်ဆံနေရာမရှိတဲ့ခါကျတော့ညကျတော့ဥရန်တာမှာထွက်အိတ်ကြရတယ်နှစ်နှစ်ကျော်ကာလအတွင်းမှာအဖွဲ့အစည်းပေါင်းများစွာနဲ့ပြည်ရင်းပြည်ပအလူရှင်တွေရဲ့ပံ့ပိုးမှုနဲ့ဒုက္ခတွေစခန်းပေါင်းများစွာရဲ့နေထိုင်စားတောက်ရေးကိုကူညီထောက်ပံ့ပေးနိုင်ခဲ့ပါတယ်ကိုကြီးထောက်ပံ့ပေးတဲ့အဖွဲ့အစည်းတွေဟာစားနပ်ရိက္ခာအပြင်ပညာရေးကျန်းမာရေးဆိုင်ရာထောက်ပံ့မှုတွေကိုလည်းကူညီပံ့ပိုးခဲ့ကြတာဖြစ်ပါတယ်ကုလားရေးပံ့ပိုးမရှာတဲ့ပံ့ပိုးဂျိုင်းဝါကိဂျိုင်းဝါကိလူအိုက်ဆုံးကဒါပေမဲ့ဒေသခံတွေဟာဝင်ဝင်မရှိသလောက်နေပါစွာနဲ့စခန်းတွေမှာနေရာထိုင်ခင်းချက်တဲစွာနဲ့နေထိုင်နေကြရတဲ့အတွက်ရွက်ရွာကိုစွန့်ခွာလာခဲ့ကြရတဲ့မိသားစုပေါင်းရဲ့90ရာခိုင်နှုန်းဟာသူတို့ရဲ့ရွက်ရွာတွေကိုပြန်လည်အခြေချနေထိုင်လူစိတ်တွေပြင်းပြနေကြပါတယ်။ဟိုအရင်တုန်းကလိုပေါ့နော်လွတ်လွတ်လပ်လပ်ပေါ့နော်။ရွာမှာနေတော့တောင်ရံလှုပ်ဆမ်းမွေးမြူရစ်တွေချက်တွေပါလေလှုပ်ပြီးမွေးပြီးတော့နေနေတဲ့စိတ်တွေကပြင်းပြနေတယ်။အများအရန်ပြန်ချင်နေတယ်ဒါပေမဲ့ဒေတာခံတွေသူတို့ရဲ့နေရက်ကိုပြန်လဲအခြေချနေထိုင်နိုင်ဖို့မှာလိုအပ်ချက်တွေများစွာရှိနေပါသေးတယ်။ပြန်ချင်ပေမဲ့အခုလောလောဆယ်ကတော့သူတို့ဘယ်လိုမှပြန်လို့မဖြစ်နိုင်အောင်ပြန်လို့မဖြစ်နိုင်တဲ့ကိစ္စကအကြောင်းမျိုးမျိုးပေါ့လေ။အကြောင်းနဲ့အများကြီးရှိတဲ့တဲ့ကအခုအပြဲလို့ယူသွားမယ်ဆိုလို့ရှိရင်ယူသွားပြန်မယ်ဆိုလို့ရှိရင်ယူသွားထဲမှာနေလို့သူတို့ရဲ့နေရေးထိုင်ရေးကအဆင်ပြေမှာမဟုတ်ဘူး။လုတ်ကင်စားတော့သွားလာရမှာတိုးတဲတောင်တဲသွားလာရမှာအမေကအမအနေဆုံးကတော့ချင်းလေးကတော့တိုးသေးရှာထွက်ရမှာဆိုတော့လေယာဉ်လုံးငန်းခွင်ဆိုတာယူအပြင်ထွက်ပြီးမှလောက်ရမှာဆိုတော့အဲ့လိုအခြေအနေမှာတို့ဒီယူအပပတ်လေးမှာကအခုကျွန်တော်ကျားကျွန်တော်လည်းကြားနေမိနေရတယ်တပတ်နှစ်ပတ်ဟိုကျွေးအပြင်မှာသွားလာနေတဲ့ကျွေးကြီးမိုင်းကွဲလက်နွားလေးမိုင်းချိလိုက်ဆိုတော့ယူအပပတ်လေးမှာဒီမိုင်းအန်ဒီရှိသေးဆိုတော့ပြနေတဲ့အခါကျတော့ဘယ်လိုမှမပြည့်ဘူး။နှစ်နှစ်ကျော်ကြာဆုတ်ခွာလာခဲ့ရတဲ့သူတို့ရဲ့နေအိမ်တွေဟာနေထိုင်လို့မရအောင်ပျက်စီးယိုယွင်းနေခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်နေအိမ်များကိုပြန်လည်တည်ဆောက်နိုင်ဖို့အကူအညီများစွာလိုအပ်အောင်မှာဖြစ်ပါတယ်။ကလေးတွေရဲ့ပညာရေးအတွက်စာသင်ကျောင်းတွေကိုပြန်လည်ဖွင့်လှစ်နိုင်ဖို့ကလည်းလိုအပ်လာပါတယ်။နံပါတ်1ကတော့အစားအသောက်ပေါ့နော်။အိမ်ကအဲ့လိုမျိုးကိုယ့်ရဲ့လိုကောင်းတဲ့ဟိုတုံးစားစရာတွေပေါ့နော်ဆေးဘွားဆေးတွေပါတယ်ပေါ့ကလေးတွေအတွက်အဲ့လိုမျိုးတွေနောက်ပြီးတော့ကျောင်းတွေကျွန်တော်လေးကျမတို့အစားအလိုပြန်ပြီးထောင်ရမယ်။အေးချမ်းလုံခြုံစွာနေထိုင်အသက်မွေးမ်းကြောင်းပြုနိုင်ဖို့ဟာသူတို့ရဲ့အလိုအဆုံနဲ့အပြင်းပြဆုံးစိတ်ဆန္ဒဖြစ်ပါတယ်။ဒါပေမဲ့ဒေတာခံတွေအတွက်ယုံကြည်မှုရှိစွာသူတို့ရဲ့ဘဝကိုပြန်လည်တည်ဆောက်နိုင်ဖို့အရေးအကြီးဆုံးကတော့မြန်မာအစိုးရတပ်တွေသူတို့ဒေသတွေမှာတက်ဆွဲထားခြင်းကိုယုံသိမ်းဖို့ဖြစ်တယ်လို့ဆိုကြပါတယ်။ဒါပေမဲ့ဆိုလို့ရှိရင်တကယ်များကျွန်တော်တို့နမ်ဆန်ရမှာဒီအစိုးရစစ်တပ်မရှိလို့ရှိရင်တော့ပြန်လာဒါတပည့်ရှိတယ်ဆိုရင်ဘလောက်ပဲအေးဆဲတယ်ဆိုရင်လည်းမပြောင်းရဘူး။ဆိုတော့ကျွန်တော်ဘာဖြစ်လို့အဲ့လိုပြောချင်တယ်လဲဆိုရင်တော့အစားပိုင်းကကျွန်တော်တို့အချင်းချင်းအခါခါကြုံစားဘူးတယ်လို့ဒါကြောင့်မို့အဆွေရစစ်တပ်ဆိုရင်ကျွန်တော်တို့စိတ်မှမရှိဘူး။ဒုက္ခတွေစကန်တွေမှာနေထိုင်နေတဲ့ဒုက္ခတွေရဲ့တုန်ညီတဲ့အတန်ကတော့သ
တို့ရဲ့နေရထောင်နေတွေကိုအမြန်ဆုံးလုံခြုံစိတ်ချမှုရှိစွာပြန်လည်နေထိုင်လိုတာပဲဖြစ်ပါရဲ့ရှင်။